ရွှေချမထီလာစူရိုးစကားမသားလောက်စရာဒီချာမြေခွန်မြို့တော်ထီလာနာမည်အမျိုးမျိုးတို့ချက်ဒီဝေပြရွှေဧည့်သည်ယာကျွန်တော်ချစ်တဲ့ထီလာမည်သို့လားဖျားတွေလည်းဖူးဖို့ရာပူပေးမယ်ဗျာရွှေမြင်းနေဖျားတပ်ပေလာတာထီ30ပေါင်တော်ဘူးဖျားမှာညွတ်တော့ကိုရောပူဇော်ကြကဒီလေဖျားပူကြရင်သာရင်မငိမ့်အေးခြင်းများစွာတကယ်ယုံစီမျော်ဤကုသမာရွှေဧည့်သည်အယောင်လန်းငယ်ပါဖျားတွေလဲလိုက်ပူပြီးမိဗျာဒီဆလာပါစာဖွင့်ရတဲ့ကျွန်တော်တို့မိတ်တီလာကြည်နူးချမ်းများရွှင်လဲရမယ်လန်းလာခဲ့ပါဝမ်းသာလိုက်လဲဖြူငါစွာ